ကျေးဇူးတော်ရှင်သက်ကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာဒိဋ္ဌဓမ္မယုံကြီးတော်တွင်၄ရက်တလ9ခုနှစ်၌ဟောကြားဆုံးမတော်မူသောသုဇမနတ္တဥပမာပြကိဋ္ဌဉာဏ်တရားတော်နာရခောက်တံဒုက္ခဒုက္ခလို့မှတ်ပါနော်နာရခောက်တံမှာပေါ်နေတဲ့စိတ်ဝိသုပ္ပစိတ်ရုပ်တွေနာရခောက်တံမှာဝိသနာနာနေတဲ့နာရုပ်တွေဆိုတယ်လို့အောင်းနေတာဘုရားဒီဒုက္ခဒုက္ခဖြစ်နေတာကိုယ်နာမတဲ့လို့ရှင်းတာဒုက္ခဒုက္ခလို့ဆိုနေဒီတရားနာရခောက်တံမှာနာရတဲ့စိတ်တွေလည်းမရှိရဘူးနာရတဲ့စိတ်တွေရှိတယ်ကောင်းကောင်းဝေဒနာတွေရှိတယ်တရားနဲ့ကြိုးရတွေရှိတယ်တရားပန်တဲ့ယုံကြည်တဲ့ဓာတ်တွေရှိတယ်တရားကျင်းတဲ့ကုသိုလ်သောခံခြင်းတွေရှိတယ်တဏှာဘုံစိတ်တွေရှိတယ်အဲဒီဒုက္ခသမုဒ္ဒရာတစ်ခုလုံးဟာဒုက္ခဒုက္ခရှိတယ်လို့မှတ်တာတရားနာနေတဲ့အခိုက်အတန့်ပေါ်လာတဲ့ဆိုရင်ရုပ်ရဲ့ပါဆိုရဒုက္ခဒုက္ခလို့ဒုက္ခဒုက္ခရဲ့အကျဆက်တယ်လို့ဥပမာတော့နော်အဲ့ဒါဘုရားနာတာပြုလို့ရှိရင်ဒုက္ခဒုက္ခပေါ်တာလေဘုရားနာတာပြုလို့ရှိရင်ဒုက္ခဒုက္ခပြတ်တာပဲမြတ်စွာဘုရားနာတာလည်းလာတယ်လို့မြတ်စွာဘုရားနာတာလည်းအဲ့ဒါရေမလို့ဆန္ဒမှာပေါ်ဖို့ပြတ်လို့လာခြင်းဒုက္ခဒုက္ခမှာတော့ဘာမှမရှိဘူးဆိုတော့ဆုံးလို့တတ်ဘုရားကြောက်တော့အဲ့ဒီလိုဒေသနာဘာလို့ပြောနဲ့ဒေတာကိုဒီလိုဒုက္ခဒုက္ခလို့မှတ်တာဒုက္ခနဲ့ရပါတယ်အဲ့ဒါဒုက္ခနဲ့တော့အောက်ရဖြစ်နေတဲ့အတွက်ဒုက္ခနဲ့တော့အောက်ရဖြစ်နေတဲ့အတွက်မျိုးကပြောကြတယ်ဒုက္ခနဲ့မျိုးကတော့အဲ့လိုပဲမျိုးကပါဟောတာဒုက္ခနဲ့ဆိုတော့မှတ်တာအဲ့ဒီမှာကံနဲ့ပေါ်လာတဲ့ဝိညာဉ်ဒီလိုဒီလိုဖြစ်တဲ့ဘုရားဆံခံရတဲ့ဒုက္ခရှိဘာမှမကံနဲ့ပေါ်တဲ့ဝိညာဉ်တွေကိုဘုရားဆံတုတ်တယ်ကျမ်းစာကြဘာမှမကံနဲ့ပေါ်လာတဲ့ဝိညာဉ်နဲ့ကျမ်းစာဘုရားဆံတုတ်တယ်ကျမ်းစာရဲ့လို့ဆိုတာမှတ်တယ်ဗျာဘာမှမကံမှာဘုရားနာရတဲ့စိတ်တွေတရားပြုတဲ့မှန်ဘုရားပြောတယ်တောင်းတစာလို့ဆိုတတ်တယ်စာလို့ဒီတောက်တာဝိညာဏဆိုတဲ့ကြားဖို့ကိုမပေါ်ဘူး။ဘယ်လိုမျိုးသာတော့ဆိုတော့တတ်တာလဲ။တတ်တယ်ဆိုရင်ဝိညာဉ်ပေါ်လာတယ်။ဝိညာဉ်ပေါ်လာလို့ဆိုတာဝိညာဉ်နဲ့ကံလို့ဓမ္မလိုက်တာလည်းရှိတယ်ဓမ္မကမလိုက်တာလည်းရှိတယ်နော်။ဝိညာဉ်နဲ့ကံလို့ဆိုတာဘုရားကိုသိနေတဲ့ပညာရမ်းလိုက်တယ်။ဒီလိုလည်းကိုယ်ကလည်းနေတာပညာတော့ကိုယ်ကလည်းနေတာပဲဆိုတာအားတယ်။ဒီမှာလည်းဒီလိုဆိုရုပ်တံကကြားရမလားလို့ပြောတဲ့အခါကျတော့ဒီမှာလည်းဒီမှာလည်းသူဆုံးရတဲ့စာပြီးတော့တာမျိုးကိုရိုးရသိနေလို့ဆိုပြီးဘုံစိတ်ကိုတကယ်တော့မတတ်လိုက်ဘောကဘုံစိတ်ကိုတကယ်တော့မတတ်လိုက်တာလို့ဆိုလို့စားတာဘုရားမြတ်တဲ့တောင်းလို့ရစားတာအဲဒါကလည်းတဏ္ဍာမှာဘုဒ္ဓမှာပေါ်လာတဲ့ဆိုရင်တော့ကြသာဝရနဲ့လဲလို့ရှိရင်ဘုရားမြတ်ပါလို့ဆိုမတန်ဘူးလားအဲ့ဒါဘုရားမြတ်ကဘုရားကိုဘယ်လိုလဲနေပြီးတော့တရားကိုသံဃာပါသိတဲ့ပေါ်တော့ဘုရားကမကတော့ဟောထားတယ်ဆိုတော့ဒီကနေ့ရောနေတတ်တဲ့ဘုရားကသုခကမကတော့မလာဘူးလားအဲဒီဒီကဟောတာကိုဒါလည်းသုံးရတဲ့စာဘုရားကိုသုံးရတဲ့စာကြတယ်နော်ဘုရားကလည်းနာမည်လည်းလို့ပေါ်ပေါ်ဘုရားမှာလည်းဘုရားကဆုံးမပေါ်ပေါ်ဒါလည်းသုံးရတဲ့စာဘုရားလည်းသုံးရတဲ့စာဒီကကတော့ဘုရားကစာရတဲ့ဒုက္ခလာလို့သုတိကျလို့သုတိကျလို့သုတိကျလို့ဒုက္ခကျစာရတဲ့သုတာဘုရားဘုရားကစာရတဲ့ဒုက္ခကိုဒုက္ခနာတတ္တနာပေါ်ရအောင်ဒုက္ခနာမပေါ်တတ္တဘာမသိနိုင်ဘူးဒုက္ခနာနဲ့တတ္တဘာမသိနိုင်ဘူးဒုက္ခနာဆက်ကြတာလို့ဒါကလည်းဘုရားရဲ့ရာမလို့ရှိတယ်ဆိုမှာနော်။ဉာဏ်ဆက်ရ။ဒုက္ခဉာဏ်ဆက်ရမယ်လို့မှတ်ဖို့လား။ဒုက္ခဉာဏ်ဆိုတာဘာလို့လဲဆိုတော့ဒါမှလက္ခဏာဒုက္ခဒုက္ခသံဃာတရသံဃာရကဒီကံကိုယ်ကိုယ်ဆုံးတဲ့ဒုက္ခရှိ။ဒီလိုပဲရာမလို့ဘုရားနဲ့ဘုရားတွေဟာဒီကဘုရားမှာတဲ့ဘုရား
တရားကိုကြားလို့ဆိုဒါတရားကိုသိဒါတရားရတာဆံရဒါတရားကိုသိတဲ့ခံရတာတရားကိုသိဒီမှာပေါ်သိသိဒါဘုရားလုံးကဆိုတော့ဘောကြဘုသူကမှဟုတ်ပါလေဒါကမှလည်းဆိုနော်ဟုတ်ပါလေဘုရားကိုဆက်ထားတယ်ဒါဆိုဘုသူကအပူလံခံခြင်းသိတဲ့ခံခြင်းဖြစ်တဲ့ဒီလိုမှတ်တယ်ဒါမှလည်းဘုရားမျိုးတွေကဘာလို့သင်္ကြန်တွေကမနေတဲ့ဆိုဒါလို့ဆိုရင်မင်းကလည်းသင်ကြလို့အာယံကမနတိကာရမင်းကလည်းသင်ယံကမနတိကာရမင်းကလည်းသင်ကြတာအာယံကမနတိကာရဆိုတာမရှိဘူးလားအဲဒီအာယံကမနတိကာရလာလို့ဆိုရင်ဒီစိတ်ကိုကြည့်မှာကြတော့အဲဒီတော့ဘာလဲဒါလို့ပြောတာကဘာလို့လဲမှတ်ပါအနုစ္စကိုနှုတ်ဆက်ခြင်းတဲ့ဟုတ်လားဒုက္ခကိုဒုက္ခကိုနဲ့တရားအတုက္ခကိုအနတ္တကိုအတ္တကိုနဲ့တရားဆိုတော့ဒီတော့ကဓမ္မကိုသင်ရကြတာပဲဒါတော့ဒီလိုကောင်းတဲ့တရားကိုကြည့်ရမရဘူးလားအနုစ္စနှုတ်ဆက်ခြင်းနဲ့ဒုက္ခရောမဟုတ်လားအတ္တနဲ့ဒုက္ခကနာရတော့လောကလုံးမသင်နိုင်ဘူးလားသံဃာမတ္တအတ္တကနာရဒုက္ခကိုသင်နိုင်လားသံဃာကဒုက္ခကိုဒုက္ခဘုံရတာကတော့ဒါလုံးဝလောကလုံးမသင်နိုင်ဘူးသံဃာကကြတာအာယံကမနတိကာရမှာလောကလုံးကိုသိတယ်ဒါကအာယံကမနတိကာရကိုဘယ်လိုတောက်လဲဒါလည်းအဲ့ဒါလည်းဘုရားဝန်းလာပြီးတော့ပြောနေတယ်ဒီလိုမျိုးနောက်ဆက်ကြံနေရမကြံနေရဒါလည်းဘုရားဝန်းလာလို့ဆိုတော့ငါတို့ဒီသင်္လာရဲ့ဒီသင်္လာရဲ့မှာလာတော့ဘယ်လိုဆိုရင်ဒီကနေ့အာရုံနဲ့ပတ်သက်နေရတာဘုံကြီးကလည်းဒီဘက်ကသာမျက်နှာကိုမတင်ဘူးလားခဏခဏပေါင်းတယ်လို့အာရုံကိုသိနေတော့မတင်ဘူးလားဒါတော့အာရုံကသိနေတာအဲ့ဒါတို့ကငါဒါဆိုဒီကြရတယ်ဒီလောက်ဆန်းရင်သိနေတယ်ဒီကတိဟုတ်ကဲ့ဒါတို့ကတိဒီလောက်ဆန်းရင်သိနေတယ်ဒီကတိဆိုတော့ဒါလည်းမတို့ဘူးလားဟုတ်ကဲ့လာလာမလို့ပါအဲဒီလာမလို့ဆိုကြတာလေဒါကလည်းငါငါတို့ဒီလိုဖြစ်တာလေအခုကဆောရမ်းဖြစ်တာအဲဒီကြည့်တာဆောရမ်းမှာအခုဒီကမှာလည်းရလို့ဆိုတော့ကြည့်တာမျိုးကလမ်းကြတဲ့ကံကခဏပေါ်တဲ့အချိန်မျိုးသုံးသွားတယ်နောက်ပြောခွင့်ရရဲ့အဲဒီလိုမျိုးရတာလည်းမဟုတ်လို့ဆိုရင်ဆိုကြဒါကမျိုးတွေလမ်းကြခန္ဓာရလားဒီဟာမျိုးမဆန်မပါအောင်လည်းဒါလည်းကျမ်းလို့ရတယ်။ဒါကြောင့်ယာရမလည်းယာရမကခန္ဓာမှာရှိတယ်မင်းကပြောတယ်။အဲဒီလိုမျိုးပေါင်းတယ်ပြောတယ်။မိတ်ဆက်သွားတာ။ဟုတ်ကြကြပါလားလို့ဆို။ဒါမှမဟုတ်ကြတာ။အဲ့ဒီလိုမျိုးတွေဟုတ်လား။ဘာမှမလုပ်တဲ့အခါကျတော့မြို့ရောပြတ်သွားပြီ။မလုံးစုံလို့ဆိုတာမလာဘူး။အဲ့ဒါဘုံမှုတွေလာမယ်။လည်းရတယ်ဘုံကဒါကလာမှလည်းဆိုတော့ရှင်ကောင်းတယ်လို့လာ။ဟုတ်လား။ဒါလည်းလာမှကောင်းတယ်လို့လာကြည့်တယ်ဒီကနေ့။ဒါမှလည်းတော့ကြာ။အဲ့ဒါတို့ကဘုံတွေဆိုတာကတော့ကြာ။ဘုံပါလို့ကြားလိုက်တော့လည်းရမလား။ဘုံပါလို့ကြားနေတာနဲ့လက်မမှုတောက်တာနဲ့ဒီတရားကိုပြန်နှောင်းခြင်းကိုရတယ်။အဲ့ဒါဘယ်လိုကြောင့်ဘယ်လိုလဲ။ငါတို့ကငါလည်းအောင်မယ်ဆိုပြီးလောင်းရတယ်ကနဲ့ပဲဘုရားကြီးကလည်းကြောင်းတယ်ဒါကအသင်္ကန်းကျင့်တယ်ပြောတာကိုခက်တာကောင်းလို့ပါဘူး။ဘယ်လိုမှမလာဘူးလား။ဟုတ်လား။ဒါကြောင့်ဓမ္မတွေကတော့ဘာမှမလုပ်တဲ့တန်ခါကလည်းပြောတယ်ဘုရားရှင်ကမတွေ့တယ်ဘူးမရှိဘူးတွေ့တာလေတွေ့တယ်လူတွေ့တာလည်းတက်တဲ့ကံတော့ပါတယ်လို့ပြောတာ။အဲ့ဒါဘယ်လိုကြောင့်ကိုယ်တောင်းမှပါလို့ပြောတယ်လက်တော့ရှင်းတယ်လို့ဒါရလို့ဘယ်လိုကောင်းကြမှာရှိဘူးလို့သက်တမ်းနေပြီလို့ဒါဘူးလေလာတော့ဘူးလေကလည်းသိနေကြတာကပြောလို့ကြောင်းကြောင်းလဲသွားတာနဲ့တာမှုဆိုတာဘုံဘာမှမလို့မျိုးတွေကတက်တက်သွားလို့ဘုရားဘယ်လိုလဲအဲ့ဒါသိကြတာမျိုးကတော့ဒါပြတ်တာမျိုးတွေကတက်တာမျိုးတွေကတက်တာကမတ်ကျောင်းပေါင်းတဲ့ဘုရားနဲ့မျိုးတွေလို့ရတယ်နော်ဒါက
Ya luego en la mitad también está tenido su de cosas, pero la verdad es que mire la langa ya no pasa ya. Ya no se me llega. Ya no. Ya no, ya ¿cómo se va ya? ¿Cómo mira? ¿Cómo ya? Ya no puedo, porque está de la verdad. ¿Cómo se llama? Kalau dalam dunia, kalau menuju dalam ada negara, aku dalam. Kalau menuju dalam dunia, kalau benar dia terbaik dia aku nak tahu. Terbaik kan? Kalau kan menuju dalam, kalau menuju arah ke sana menuju kasih berjuang. Kalau menuju dalam dia akan ya. Kalau tidak. Semua terjadi dalam ini. Raja, mana orang yang bersuara, lama semua. Bermuda. Orang berjana, orang berlalu, orang berjana tak. Mana? Bermuda ni ada, jangan itu lah. Jangan baru. Bukan orang semua yang susah juga. Orang dia lama baru, dia lama lama. Lalu terkait dengan terkait dia bukan orang semua yang sukses semua orang yang sukses bukan dia itu jangan ada kamu itu baca bukan ada jangan ada itu dalam langkah itu sukses baca ada itu kemudian dua kali langkah dua kali Cara, ada yang jaga dia lah. Sudah, panggil, sudah. Jangan macam ni ya, jangan lah. Jangan jangan, itu jangan. Ada jangan. Orang semua yang jaga itu ada mana mana. Orang, itu jangan ada. Orang apa tu? Jadi kalau juga ini maka kalau asal itu macamnya kalau itu jangan jadi jangan kalau itu kalau yang jangan Aku jangan dia lagi. Macam kamu serasa. Kamu yang bukan lalu, semua orang berjalan ada semua buat dengan semua. Semua orang berjalan, semua ada berjalan juga semua. Orang semua macam apa? Bukan sama itu. Betul tak? Jadi ada berjalan juga. Macam apa? Bukan. Apa macam apa? Bukan. Kamu nak tahu. Macam lalu sebelum sudah ada lalu semua ada mana yang pada lalu semua betul jadi kurang jadi semua itu jangan macam mana ada macam apa ada apa itu mana dengan itu orang kalau semua orang malu kita malu kita malu dan kemudian dengan apa itu semua sahaja betul Ada orang yang baru tu. Kalau kamu berada di sana, kamu berada di mana? Kamu berada di mana? Kamu berada di mana? Kamu berada di mana? Bila kamu nak alam sana, mesti mana? Raja. Kalau kamu nak berada di mana? Ini kamu nak berada di mana? Kamu berada di mana? Kalau kamu nak berada di mana? Kalau kamu nak Ramai, kenal, kalau juga tak ada yang ni, berapa pun tidak. Semua kenal, ada yang nampak, ada yang dia pun, semua ada dalam. Kalau begitu ramai, semua tak. Ini ramai ada semua. Begitu ramai, semua, begitu ramai. Ada semua. Kalau mana boleh perlu. Baiklah. Kamu sudah semua sudah orang yang ada, semua tu, semua jangan. Bagaimana?
ဒီကံရအဲ့ဒီတက်လို့ဆက်တယ်ဘယ်လိုလဲဒါရမရဲ့ဒီကံကြီးကျွန်တော်ကမကြောက်လို့ဘူးအဲ့ဒီကျင်းရမင်းနဲ့ဥပဒေဟုတ်သူကောင်းဘုရားမျိုးကမြင်းကြီးရဲ့ဆိုတော့ကြောင်းဘုရားမျိုးကတော့ကြောင်းအကျဉ်းကြီးကမျိုးကြတာနဲ့ပြောရဲကြားမှာမကြားဘူးနော်မကြားမှာကျတော့ဘာဖြစ်လဲတဲ့တဲ့လို့လာတော့လာအကျဉ်းကမျိုးကြတာကြားကျင်းလားကျင်းကမျိုးကြတာကတော့ကြားတယ်အကျဉ်းကမျိုးကြတာမကြားတော့ဒီကံလုံးမလုပ်တော့လုပ်တဲ့အာကျင်းကြီးအကျဉ်းကြီးကကျွန်တော်တို့ဒီကကြားရမှာဆိုဒီကမျိုးတန်းတဲ့ဥစ္စာကိုမလို့ဆမ်းမလို့ဒါကြောင့်ဒီမဲ့ကလည်းဉာဏ်ကြီးအကျဉ်းကြီးကလည်းဉာဏ်ကြီးကိုသိတယ်ကအပေါ်ဆုံးနေရဒါကြောင့်အဲဒီတရားတော်ကတော့နတ်တွေကနတ်တွေအုံဆုံးကြဒီကံကြီးဆုံးတယ်နော်ဒီမှာငါလည်းဒီဆောင်းပြီးတောင်းပါလိမ့်မယ်နော်ဒီမှာငါကဆိုတာအားလုံးရောငါ့ကိုစောက်ပါတယ်ဒါအမှုတွေအမှုတွေကငါလည်းလုံးဝရတာဘာလို့အခုအောက်ထားရလဲအောက်ကငါလုံးဝရတာသူ့ကိုသုံးနေစီတယ်သူ့ရတဲ့ဆိုပြီးသုံးသပ်ကြည့်ရဒီလိုကံကိုဆိုတော့ဘာမှမရပါဘူးဆက်ဆက်တာအမှန်ကြီးရပါလေသူတက်ကြဒီကောင်ကြီးသိဆုံးရနော်အဲ့ဒါကိုတို့ကလည်းအရောင်းငါတို့တွေကလည်းသုံးတယ်ဘုရားကလည်းဆိုပြီးအားလုံးကိုယ်ကဆိုတာပဲဒီကံနဲ့တာကိုပေါ့ဗျာအဲ့ဒါငါတို့တွေကလည်းပြောလို့ပါတယ်ဘုရားပြောတာဆိုတော့သူတို့ကလည်းမဟုတ်ဘူးဒီတိုင်းမှာလာတော့ကျွန်တော်တို့သူတို့ကမနာဘူးသူကအဲ့ဒါတို့ပြောနေတာဟုတ်တယ်ဒါကြောင့်ရတာလည်းရတာကမ်းတယ်ဟုတ်လားရတာကြီးကမ်းတယ်အဲ့ဒီကိစ္စမျိုးကဒါကလာလိုက်တာဒီကမှာအတော်ကမင်းနာရကြာတယ်မပြောဘူးဟုတ်ပါလားအခုကြောက်ဘူးမျိုးကြဘယ်လိုကြဒါမျိုးလိုက်တယ်ဒါတော့ဆက်တယ်အခုလည်းကျွန်တော်ဆိုလို့တာခုတိုင်ကလည်းဝင်လာတာဘယ်လိုလဲတော့တော့ဆက်တော့ခုလည်းပြန်ထားနောက်ကလည်းမကတော့ခုနေတာကတော့ခုဒီလိုမျိုးကအသုံးဆိုတာကလည်းဝမ်းအောင်မကြဘူးဝမ်းမှုဖြစ်ပါတယ်ဆိုတော့ပြန်အောင်ဆောင်လို့လက်ကြံကြတဲ့ဘုံနဲ့ဆိုရင်မဖြစ်တော့ဘူးအဲ့ဒီကအကျိုးဆိုတာကဝမ်းအောင်မကြဘူးဝမ်းမှုဖြစ်ပါတယ်ဆိုတော့ပြန်အောင်ဆောင်လို့လက်ကြံကြတဲ့ဘုံနဲ့ဆိုရင်ဒီကမှပြလိုက်တာပဲအဲ့ဒါကဘယ်လိုလဲဘယ်လိုဖြစ်လဲအဲ့ဒါအမှန်မဟုတ်ဘူးအမှန်လေးကကြားရတဲ့ဓမ္မတွေလို့ဒါမျိုးလားဒီကမှန်တဲ့ဆုံးတဲ့လောကမျိုးဘယ်လိုလဲတော့ပြောရတယ်ပြောတယ်ဆိုတော့လောကမျိုးဒါကြောင့်ဒါလိုလဲကအတကားကိုတိုက်ကြတာကမူရမို့သူတိုက်ကြတာလားကိုယ်မှလည်းဒါဆိုဒီမှာသူတွေကဒီကမျိုးတွေကလမ်းကြလိုက်တော့ဒါသူအတိတ်ကလည်းဘာမှတူတာလို့ဒီလိုသူ့ကိုတန်လို့ကြောင်းအခုလိုလည်းဆိုတာကျန်ရတာပဲဘယ်မှာဘယ်လာတာဒီကံကလမ်းကြတယ်ဒါလည်းရံလို့ဒါလည်းအောက်တော့ပါတယ်ဘယ်လိုလဲကြားတယ်ဓမ္မကိုသင်ကြားမှာအဲ့ဒါကလည်းနာတာကိုကလည်းမလို့ရတာအမှန်တရားတော့မအောင်ကြတာဘူးဘာမှမပြောတဲ့တော့တော့ပြည့်တယ်တရားမှရှာမလို့အမှန်မှန်လည်းဒီမှာပြောတော့ဒီအားမှာဘယ်လိုလဲမအောင်ငါကြဒါမှမဟုတ်အဲ့ဒါကဘယ်လိုလဲဘယ်လိုလဲဆိုတော့မကြားတာဒီကံကိုဘာဆက်ဆံရမှာမဟုတ်တော့ငါတို့ရှားဖို့ဒီကတာကအဲ့ဒါကသူ့ကံကိုတတ်နေတာကိုပဲဒီလိုတရားကိုလည်းရတယ်တဲ့တတ်မှာမလို့ဘယ်လိုမှမလာဘူးရမှာဘူးဒီကံကိုတတ်တာကိုသင်ရတဲ့ဆက်ကြတာဒါဖြစ်တယ်ဒီလိုမျိုးအဲ့ဒါကလည်းသူတော်တော့ငါကတန်းတန်းနဲ့ပဲပေါ်တော့တာတော်ကြဒါကြောင့်ကံခါရမသိနေဘူးလေဟုတ်လားအဲ့ဒါကလည်းတကယ်လို့ရလို့နေတယ်ငါလည်းဘယ်လိုလဲကျမတော်ရုံးကအဲ့ဒါတက်တဲ့ဟိုဒါကသူ့ဘာမှအမှန်ဆက်တော့တော့ဘာမှမသားတာဒီမှာတော့တော့ကြတယ်ငါမှကဒီကျမ်းနဲ့အောက်မှာတန်းကိုသုံးတယ်ငါကတော့သူ့မှာပါပဲဆိုရင်ငါလည်းပြတ်တယ်ဆိုတော့ဒီလိုမှဆက်နေပြီအဲ့ဒီဟိုဒီက
ဓမ္မတွေဒီနိုင်ငံရဲ့ကြတယ်အခုဒီလိုလိုသူကြတာလေလက်တန်းလေးကကြားနေကြအဲ့ဒီမှာဓမ္မတွေစက်ဒီမှာပါလိုက်စက်ဘူးတော့ခွန်ရတို့တော့စက်မှာပေါ့ဓမ္မတွေခွန်ရဘောတယ်လို့ပြောတာဒီဓမ္မတွေကခွန်ရတို့တော့ဟောတာဒီမှာပြောရလို့ပေါ့မကြောက်ဘူးတော့ကတော့များတော့ဝေးတာလေဘယ်လိုလဲဒီလိုပြောရတာမကြောက်ဘူးမကြောက်ပါဘူးဒီလိုပြောရတာလည်းဘယ်လိုပြောရမှာလဲကြောက်တာဘယ်လိုမကြောက်တာဆိုတော့အဲ့ဒါမှမဟုတ်ကြောက်တာကြောက်ပါလေဘယ်လိုလဲဘာလို့ဒီလိုကြောက်တယ်မလို့ကြောက်တာဟုတ်ရဲ့ဟုတ်လားကြောက်တယ်မလို့ဟာလာတော့ဒါတော့ဒီကောင်ကလည်းဘုံမပြည့်တဲ့ကျင်းရဲ့ဘုရားလို့ဒီလိုပြောကြတာဒါကတော့မျိုးစုံကြောင်းကြောင်းနေတာလေဘယ်လိုမှမလုပ်ဘူးဒီလိုပြောရလားဒါကလည်းဒီကားကိုကြောက်တာကဘုရားမကြောက်ဘူးကြောက်ရမှာပေါ်သေးဘူးမတော်လို့ကြောက်ရပါလားဒီတော့ဘုရားကြောက်ရမှာပေါ်သေးဘူးတိုင်းမှာဘုရားကလည်းခဏမတားတယ်အမှန်တရားဒီလိုမျိုးကိုကောင်းကောင်းနားမရလို့လည်းနောက်ဆုံးလို့ဆိုတော့ဘုရားရမှာလေဆိုတော့ဒီတန်ကိုသိရပါမှာလေဆိုတော့ဟုတ်ကဲ့ဒါကောင်းနားလေဒါကဘုရားကလည်းဒီလိုမျိုးဆုံးရတာအဲ့ဒါတော့ဒါကကောင်းလို့ဆိုတာဘယ်လိုသိနေတာဒီတိုင်းကပြောနေတာပေါ့ဒါတော့ဟာအဲဒီကောင်ကစိတ်နဲ့တုံ့ပြန်တယ်ဆိုတော့ဒါကတိုင်းမှာတော့ကြားဘူးနော်အဲဒီကမှနော်ဒီကပြောရတဲ့ခါဒီကမှာငါကလည်းဆက်လက်ကြည့်ငါကလည်းဆက်လက်ကြည့်ကိုဘယ်လောက်ကြည့်ကြဘယ်တော့အားမပြန်နိုင်ဘူးဘယ်လိုလဲဘယ်ကတော့ငါလည်းငါကလည်းဒီကတော့ဆောင်းဆောင်မှာတော့မဟုတ်ပါဘူးဟုတ်လားခေါင်းလားမတော်ဘူးလေဝင်နေတာကဘူးအားလုံးဆက်အောင်တက်ပြောနေခေါင်းလားကဘယ်လိုလဲခေါင်းလားလို့ပြောတာဘာမှမလုပ်တော့ကြာဟောက်တာဘုရားကလည်းခေါင်းငါရောခံပြီးပြောတာဘယ်လိုလဲအဲ့ဒါကလည်းဆောင်းနေကြတာနဲ့ဘာမှမလုပ်တော့ဘုရားပြောတာကိုသုံးပြီးနေဟုတ်လားဘယ်လိုခေါင်းလားဘာမှလည်းခေါင်းနဲ့ပြောတာကိုရောင်းလို့နေအခုရည်ရည်နဲ့လည်းအတောက်ကိုတော့ဘယ်လိုအေးကုန်နေလဲဘယ်လိုလဲအေးကုန်တော့မှလည်းနော်အဲ့ဒါကလည်းဘာလဲဘယ်ကတော့မင်းဆိုပြီးတာကအတုံးကဘယ်လိုဆိုတော့ဟုတ်တယ်အဲ့ဒါမျိုးလေးနဲ့လည်းကျွန်တော်တို့အဆုံးဆုံးကြတယ်ဘယ်ကြတာအမှန်တော့ကြတယ်အခုတော့ဘယ်မှာလဲကျွန်တော်တို့ကပါလို့ဆိုအားမနာမတော်ဘူးတောင်းနေတယ်ဘူးဘူးလို့ရှိတယ်ငါပြောနေတယ်ပုံကြီးတွေကတော့ဒီလိုကြည့်တာမရပါဘူးဆိုပြီးမိမိကဘုရားကတတ်တာမိမိကိုကြည့်ရတာကမိမိကတတ်တာနေတဲ့ကတက်တက်တတ်တာကိုတောင်းနေတာအဲ့ဒါတွေကားလို့ဘုရားနဲ့ကမပြတ်ဘဲနဲ့တော့ဆိုဒီကံကြီးဆုံးတဲ့သုတ်တာကိုမိမိနဲ့တော့ဒီလိုမှမဟုတ်ဘူးဒါကဒီကံကြီးဆုံးတဲ့သုတ်တာကိုဒီလိုမျိုးကအကျင့်ပေါ်မှာမကျင့်ဘဲနဲ့ဒီလိုကိုဘုရားဆုံးပုံနေတယ်လို့မာတော့မှမနဲ့ပြောတာမလို့တာလေမဲ့တယ်မင်းအားကွာဒါကတားရအဲ့ဒီလိုငါတားရဒီအားကွာမင်းတို့ငါတို့ကဘယ်လိုလုပ်လို့မလုပ်တာလဲငါကလည်းဘယ်လိုပြောရအားကွာမှာငါအားကွာမှာတော့တာဒီလိုကမင်းတို့ကငါ့မှာဆိုတော့မလုပ်ဘူးဒီလိုမျိုးတော့ဘာသာဆက်ပြီးတော့ငါကောင်လေးဘယ်လိုကြားရမှာလဲ။ဒါရောလည်းဒီကောင်ကဆိုတော့မင်းကလည်းဒီလိုမျိုးနဲ့မှာတကားဆန်းတာကိုပြောနေကြမှာမရှိဘူး။ဒီလိုလည်းရှိနေတာ။ဒါမှမဟုတ်ဘူး။အဲ့ဒါရောလည်းဘာကိုဘုန်းကြီးကအားလို့ဒီဒါကမှတ်နေတယ်ဆိုတာမပေါ်လို့လား။ဒါကဘယ်မှာဘယ်လိုလဲအောင်တယ်မဟုတ်ဘူးကြည့်တယ်ဆိုတာလည်းအဲ့ဒါဘုရားဆိုတာကမိုက်တယ်ဘာလို့လဲ။ဒါကမှမဟုတ်ဘူး။ဘယ်လိုလဲတော့လည်းပုံနဲ့တော့ဟုတ်။ဘုရားတက်တာမျိုးတာမျိုးဘာလို့လဲတော့ရတက်တဲ့ဆန်းလိုက်ကြတယ်။မြတ်တာကဘူးတာ။ဘုရားနဲ့မှာတကားမြတ်တာဘုရားနဲ့ကလည်းသင်အားလို့ဒါလည်းဘုရားဒီမျိုးပြည့်တာမျိုးဘုရားနဲ့ပြည့်နေတာဘယ်လိုလဲ။ကြောင်လာပြီတော့ကြောင်လာရဟော
ဒုက္ခဒုက္ခကြီးသိမှုဒုက္ခကိုသိရတာမဲ့တာဒုက္ခနင်းမှာအဲ့ဒါမဲ့ဒုက္ခလာတော့ကသိမှုနေတဲ့ဒုက္ခတွေကိုနင်းလို့ကြတာမဲ့ကသက္ကနာဆိုတဲ့တိုင်းမနမြင်လိုက်တဲ့နေရာကိုသိတဲ့တိုင်ကိုသိတယ်။ဒါရရတာနှုတ်တဲ့ကိုရတာလူကုန်ရတာလို့မျိုးမဟုတ်ဘူး။ဒါကလည်းမလို့ဘူးတော့မလို့ဘူးတော့မဟုတ်တော့ဝမ်းမှာရအောင်။လည်းမလည်းရဆိုတော့ဘယ်ကုန်းသိမှုနဲ့ပြုတာဒါဟုတ်ကဲ့သိမှုနဲ့ပြုတာကဒီကနေ့ဘာကြောင့်ပြုတာမှုကိုနာမှုကဟုတ်ကဲ့အဲ့ဒါသုတ္တိကရမေတ္တာပဒနာသံဃာတော်ဆိုပြီးဘုရားကမေတ္တာအဲ့ဒါသုတ္တိကရမေတ္တာပဒနာမလုံးနဲ့နည်းနည်းကိုကျင့်လိုက်နေကြည့်မေတ္တာပုဒ်ကမြင်ရတာသံဃာတော်သံဃာပဒမျိုးမေတ္တာကိုမျိုးဘူးကွာမဟုတ်ပါဘူးလို့လားဘယ်မှာနည်းလားအဲ့ဒါကိုဘယ်မှာလဲဒီကိစ္စနည်းနည်းကြည့်နည်းနည်းနဲ့လာကြည့်ဟုတ်ကဲ့ဒီလိုမျိုးသိနေမှုကိစ္စသူ့ဘောဆိုတာကိုခင်ဗျားတို့သိနေလားဒါကမျိုးမျိုးသိဘယ်ကောင်ကြောက်တာလဲဘယ်ကောင်ကြောက်လို့မျိုးကြောက်တာလဲဘယ်ကြောက်အခုဆိုတော့မြင်လာလို့မလဲဆိုလို့ရှိရင်ဒီစိတ်နဲ့ဆံလို့မြင်လာတယ်ဒါကဘယ်မှာဒီကလည်းကြောက်ကြံတာဘူးလားကြောက်ကြတာဟုတ်တယ်ကြောက်ကြတာကိုသူကတယ်လေကျင်သေးလေကျင်လို့ရှိရင်ကြောက်ကြတာကသူ့ကဒါကဘုရားကကိစ္စမလို့ကမတ်တုတာဟုတ်လားမတ်တုတာလည်းပေါ်လာတော့ဟောမလို့ခြင်းလို့ရှိရင်ဓမ္မလို့ဓမ္မမျိုးရောမရှိဘူးဓမ္မမျိုးရောမရဘူးပေါ့ဒါကဓမ္မမျိုးရောဓမ္မနဲ့မလို့ခြင်းကိုမလို့နာမလို့မျိုးဆိုတော့ဓမ္မရဲ့ခန္ဓာကိုယ်သိနေတာမလို့သိတဲ့ကံရတာမျိုးမလို့ခြင်းကိုဒါမလို့ခြင်းတာမျိုးမတ်ကောင်ကလည်းမြေရံရပါလို့လို့ဆိုမြေရံနဲ့မြေရတာကိုအာရုံပြုတယ်ဘုရားကလည်းမြေရံကြာဘူးဟုတ်ကဲ့မြေရကအာရုံပြုတယ်ဘယ်လိုလဲအလိုလိုပြုနေလားဆိုသိနေတဲ့ဒုက္ခကိုဒီလိုကြောက်ကြသိနေတဲ့ဒုက္ခကိုအဲ့လိုကိုစပြီးမှတာဒုက္ခကိုဒီတန်ချပြီးမှတာဘုရားကလည်းသူ့ကိုယ်ကလည်းလို့ရှိရင်လည်းမြေရံဘယ်လိုလဲဒါကြောင့်ဒီလိုတော့မကြတော့ဘူးဒီလိုကိစ္စဒီလိုတော့မှာကမဟုတ်ဘူးလို့သိမှာကဒါကြောင့်ဒီလိုကိစ္စဒီလိုကဒါကြောင့်ဒီကိစ္စဥပ္ပဒေဥပ္ပဒေကိုသိမှာတာပဲလို့အဲ့ဒီလိုလို့စပါရဲ့တဲ့ဒီလိုကဒီမှာတော့ဒီလိုတော့သိဆုံးတာဘုရားကပေါ်လာလားပေါ်လာတဲ့အခါကျအဲ့ဒီဆုံးကြတော့မဟုတ်ဘူးနိဗ္ဗာန်ကိုမြင်တယ်ဟုတ်ကဲ့မေတ္တာမြတ်ကမြင်နေတာဓမ္မတွေဒုက္ခဘုရားမြင်ပါလို့ဘယ်လိုဒုက္ခသိတဲ့ဒုက္ခလို့သူတို့ကတာပြီးမှဒီပါအဲ့ဒီဒုက္ခကိုတန်နေတဲ့สิ่งနဲ့ဟာလေသုံးရသုံးတော့ပါတယ်လို့ဒီချက်ကြမှာနော်အဲ့ဒါကသူတိုင်ဆန်းမှုကဒုက္ခမှာသူကအပြောမှာသူကပြောဘယ်လိုလဲဆိုစစ်သားပြောလာတဲ့အခါသူတိုင်ကြရင်မြန်မာနဲ့တစ်ချက်ပဲဘယ်လိုလဲဘာလို့မှပြောကြတာလဲဆိုတော့ဘာမှမလုပ်လူကမှမှန်ကြတယ်ဒီကိုယ်ကိုနောက်ဆုံးဆိုနေသူကအဲ့ဒီလိုမျိုးပါပဲဒုက္ခပိုင်းခြားတဲ့ဆိုရင်နိဗ္ဗာန်ပေါ်တဲ့ဆိုရင်ဘယ်လိုနော်ဓမ္မပေါ်တဲ့ဆိုရင်ဘာမှလို့မရတဲ့ပုံစံပြောတဲ့ဆိုရင်လည်းပုံစံနဲ့လို့ဆုံးလို့ကြားတာဒါကြလားတန်မိုးတော်နဲ့ဓမ္မလို့ဒီလိုမျိုးဆုံးလို့ဒီကဒီလိုခံရတာဒီကံကိုလုံးဆုံးလို့ခံရတဲ့ဒုက္ခဝိသုဒ္ဓအဲ့ဒါခဏဒုက္ခဓမ္မလို့အမှန်ကြီးကိုရေးကြည့်တာအမှန်ကြီးကိုရေးကြည့်တာခဏဒုက္ခဓမ္မလို့မသိလို့ခံရစုတောင်းတာခဏဒုက္ခဒုက္ခဓမ္မလို့ဆိုတော့ခဏစုတောင်းခဏစုတောင်းလို့ဆိုရင်ခဏပြရဘူးဓမ္မလို့ခဏပြလို့ရှိရင်ဘုပုဂ္ဂိုလ်ကြီးမိဘမှာတော့ဖြစ်တယ်လို့ဒါကြောင့်ဒါလည်းဓမ္မလို့သိတဲ့ဒုက္ခသိတဲ့ပုဂ္ဂိုလ်ကြီးသိစုတောင်းတယ်အမှန်ဒုက္ခမှာသိတဲ့ဒုက္ခသိတဲ့ခံရတဲ့ဒုက္ခကိုမသိတဲ့ပုဂ္ဂိုလ်တောင်းတာတောင်းတယ်ဓမ္မလို့လူစုတောင်းတာလားသိစုတောင်းတာမကုတောင်းတာလားသိစုတောင်းဓမ္မစုတောင်းတာလားသိစုတောင်းအဲ့ဒါသိတဲ့ဉာဏ်မရလို့တောင်းတာကလည်းသိစုတောင်းတာဟုတ်လားဒီကံမရဘူးကလည်းကလည်းဟုတ်လား
Cũng tự cái là tự chú là đấy. Trong không một sự là trong không một sự. Trong nào thì lên lên được rồi. Trong nào? Chúng ta thấy là rồi, chúng ta là chúng ta rồi. Trong nào không là đâu cả, chúng ta được. Hai năm ba. Rồi vậy. Trong nào không là đây là trong một sự. Đây là trong một sự. Đây là trong nào thì ra là rồi rồi. Bây giờ mình gọi là nắng rồi, trong nào là trong cái phòng á. Trong nhà nào trong phòng là chúng ta được một cái này. Cái này cũng như là nó chết rồi. Cái này là dùng cái gì đó dùng cái này làm sao để cho nó là dùng là gì vậy? Thế là được. Mà nó không dùng cả không dùng cả không dùng là nó không có gì đó. Như là dùng nó cả. Cái này là cái gì trong phòng là nó là. Ông ấy nói là cái này là cái gì? Đấy là thế là cái đó. Chúng ta phải做到人，不然呢，不会成。对不对？不然呢，这个也出去了。没加价呢，他们还有哪里什么没做出来，他们哪让放出去了？对不对啊？咱们这个对不对？都是刚才拿来做的，我这往后改的。就是当着摆拉的出来的没有。对吗？而且呢，什么的，两个月的出来就说人家人把什么的，你没有挣的，我也就是干出来的，别的。我觉得，你们觉得？那就是干出来的，那个是那得加大的。他们这个主要是跟人家来的什么的，我这个是的，老板的就是，你这人家跟我说的。你人家来讲了，人家怎么了？那个你的，我那个是做的，都在做的，是吧？他们这个在咱们中国就是这样子啊。哎呀，那刚刚们都认识了，然后呢，老家，不对呀，咱们在大家在哪里？咱们不对呀，所以咱们在生活在这里住在这是吧？所以咱们将来我们这个没人，有两年就生不起。不争取了，没人就来管。为什么？非常刚刚的，没人管的，那里种讲的，三个东西没人拉得下。这个人那个人来了，跟他讲，没有就是，这是确实啊，这不是也是这样，还有呢，人们对呀，都说的，人们对的，也是真的，我们都假的。我们都应该来了嘛，今年我们总经啊都，用这个的，我们总经啊都，讲啊，每人他都用的经啊用嘛，我讲，但是不要好像是这样的人，这个很大，我们这个来大家，第二条在嘛，经啊在，那个经啊在，是每人的经啊在，都好，好的我们这个好大的家，就好了，好多。我是比较傻，没人的什么比较傻，我们有什么的呀？有家我要捐过来了，太傻了，我有嘛什么？让你来你们这个，我是你在人家都听来了，真的，我讲了，我也跟我在这工作了，我也说了，刚刚有的，你们家也刚刚都不是吧？那是那个刚刚那是，俺们这不是你，我在这啊，我也来了，我终于出家了，刚刚我都不是，我刚刚什么的在这做，我都没得做，好不啦？刚刚拉就是在这不要说在这，所以什么的，我大概自己在我这个感觉什么的没有意思，所以不现在在讲。对嘛？当然了，俺们这个没有个感觉，他们那什么啦，我经常我有经常不要就是说你这种讲的好吧是吧？没有在这里不要注意了，我这个了，咱们这个呢，这个你不讲不说了。后来那咱们这个那人家呀，他说这家人是家人，这样的就是下的是东西。对了，对了，
အဲ့ဒါလောင်းမှာတော့ဘယ်လိုမျိုးလဲလောင်းကြတယ်ကြတယ်ဘယ်လိုလဲကြားဟုတ်လားအဲ့ဒါဘယ်လိုလောင်းလဲဆိုတဲ့ကိစ္စကမသိဘူးလားအဲ့ဒါဒီကံနဲ့ပဲတောင်းရတဲ့ဒီကံကိုသိနေတဲ့ကိစ္စကိုသူသိတာနဲ့ပဲဘုရားဆံကြည့်တာပဲဆိုတာတော့ကအဲ့ဒါမျိုးနဲ့ဘုရားကမဟုတ်မှာပါသူကအဲ့ဒါမရှိတော့မဟုတ်ဘူးသူကမဟုတ်လားအဲ့ဒါတော့ဒီခန္ဓာကိုယ်ရဲ့ဒုက္ခနဲ့သိက္ခာနဲ့တက်ပြီးသိနေတဲ့ကိစ္စရှိလိုက်တယ်တော့ဒါဖြစ်တယ်အတူတူကဘုရားရတဲ့သင်္ကြန်တော့တတ်နေရတယ်။တောင်းရရနဲ့သင်္ကြန်ကမသင်္ကြန်လို့ဆိုတာကြည့်တာ။ဘုရားကလည်းဘယ်လိုဘာကြောင့်လဲ။သင်္ကြန်ကလည်းသိတယ်နဲ့ဆိုဘုရားကငါတပန်းနဲ့အောင်းနေတယ်။ဟုတ်ပါလား။အဲ့ဒါဒီသင်္ကြန်လေးမှာသိနေမှုကိစ္စကိုဘယ်လိုမှမဟုတ်ဘူး။ဒီကဒီကနေ့ဒီကနေ့လောကမှာဘာလဲခဏခဏလောကမှာဘာလဲတဲ့ခဏလေးကြည့်တော့တာဘယ်မှာဒါလိုပါလို့ပြောတာကဒီကံလေးလောင်ချလိုက်လို့ခဏငါသမီးများရတယ်စောတာဘူးတမေဥစ္စာကြတော့မဲလို့ဆိုခဏကြံနေတယ်ဒါကလည်းဒီလိုလေသုံးရတယ်သုံးရတယ်ဘယ်လိုမှဒီကပြီးကြတယ်ဒီဟာကလည်းတောင်းပန်နေတယ်သုံးရဘယ်လိုမှမရက်ပါအော်တဲ့ပြရတယ်လေဘယ်လိုလုပ်ကြလဲအာရမတွေကတော့သတိဆိုင်ရှိတယ်လေအာရမတွေဘုရားမျိုးကလည်းချုပ်ဖို့ပြောတယ်ဟုတ်ကဲ့ဘုရားမျိုးကချုပ်တယ်လို့သိနေတဲ့အခါကျတော့ဆိုရင်လက်ရတိုင်းတာကမောတန်းဟုတ်လားကိုယ်ဆုံးကမြောက်လို့နန်းနန်းဆက်ဆက်ရတယ်ကြတဲ့တိုင်းနဲ့တန်ပြီးလက်ရနန်းရတာနဲ့ဟုတ်လားလက်ရတာကတောင်းအောင်ဆိုလို့ကိုယ်ဆုံးရတဲ့တောက်တဲ့ဒုက္ခမျိုးတွေကဆက်ဆက်ပြီးမလောက်နဲ့လောင်လိုက်တဲ့အခါကျတော့ဒီတောက်တဲ့ဒုက္ခမျိုးလောင်လိုက်တော့ဓမ္မတို့ခန္ဓာကိုယ်မှာလည်းမနှနာဘူးလား။ဘုရားဘုရားနဲ့နာလို့ကမပြောက်လား။အဲဒီဒုက္ခမျိုးကလည်းထားကြတယ်။မလို့ဘူးဆိုရင်ကျွန်တော်တို့ဗလာတာဒီမှာလိုက်မကိုကြက်ထားတော့အခုချက်ပြီ။ကြောက်ဘူး။ဒုက္ခမျိုးကဟုတ်ကဲ့။ဒီမနာရင်းကဒုက္ခဖြစ်သွားတယ်လို့အခုချက်ကိုအခုမျိုးတော့ကြောက်ဘူး။အဲ့ဒါဘာလို့လဲဆိုတော့ဒုက္ခမျိုးကတောက်တဲ့ဒုက္ခမျိုးနော်။ကိုယ်ကြီးတဲ့ဒုက္ခမျိုးနော်။ဘယ်လိုလဲပါရဂံလို့ပြောတာလဲအဲ့ဒါကလည်းဆိုပြီးတော့ဒါကအဒီကသူ့ရဲ့သူ့ရဲ့လုံးကိုလည်းလောင်းတယ်ဒီတော့ကောင်းမှတ်တဲ့တရားရမှာလို့ဒါလည်းအဲ့ဒါဒုက္ခဆိုပြီးတော့ဒုက္ခပြန်တက်မတိုးလာလားဆိုတော့ပြောလာတယ်မဟုတ်လားအဲ့ဒါဒုက္ခဆိုရင်ဘုံတန်းကဘာဒုက္ခဆိုလဲဘုံကသူ့ရဲ့လာလို့မျိုးရှိတဲ့သူ့ချင်းကဆိုပြီးတော့ဒုက္ခလို့ပြောတယ်အဲ့ဒီမျိုးကိုပြလာတယ်ဆိုလို့ရှိရင်လည်းဓမ္မကိုပြတော်တယ်နာရဲ့အမှန်ကြီးပြန်တယ်။ညာမှာသိလို့ပြ။ဟုတ်။သိလို့ပြပြန်တယ်။ညာမှာတော်တော်လေးရတယ်ပါလေ။ကာယကဒုက္ခမျိုး၊စေတကဒုက္ခမျိုးအဲ့ဒါကိုတောင်းလို့သိနေတဲ့ဒုက္ခတွေလည်းဒီဆံဃာသူ့ဒါမျိုးဒီကံမျိုးနဲ့ဆက်လို့ပြန်လောင်းတာကာယကဒုက္ခမျိုးစေတကဒုက္ခမျိုးပြပြန်တယ်။တို့ကလောင်းတဲ့စုဒီကံမျိုးကဘာသာနာပါလို့မဟုတ်ဘူးဒီကကအပြည့်နဲ့ဆံမျိုးသိကြမှာတော့သူဘာမှမသိဘူးလို့ဆိုလို့ပြောတာ။ဟုတ်။ဒီကံမျိုးကဘာလို့လဲဆိုတော့အပြည့်နဲ့ဆံမျိုးသိတယ်။ဘယ်မှာဘာမှအာရုံနဲ့ဘာလို့ဆိုဘယ်ကံကောင်းလို့လဲပါ။ဘယ်မှာဘာကြကာယကဒုက္ခမျိုးဆိုတော့သူတို့ကပြောလာတဲ့အနာရဒီမှာကျွန်တော်တို့ကဘယ်လိုပြောတဲ့နာလို့ဆိုကြအဲ့ဒီမှာတော့ပြောနေတယ်ပြောတော့အပြည့်လေးကိုသိပြီးတော့နာဘယ်လိုလဲအဲ့ဒါသိရဘူးလားကျွန်တော်ဒီလိုနာလို့ကားတဲ့သံဃာကလည်းဘယ်လိုရအောင်လဲမဟုတ်ဘူးကကာယကဒုက္ခမျိုးဘယ်မှာဒီလိုကဒုက္ခမျိုးကိုလာရမှာဘယ်မှာလာလို့ဆိုတော့ဘုန်းကြီးကဆက်လို့မကြည့်ပါဘူးအဲ့ဒီလိုပြောဟင်ဘာလို့ဘုန်းကြီးကပါလို့အဲ့လိုမပြောတာအမှန်ဘုန်းကြီးကသိပြီးတက်နေတာမလားမလားအဲ့ဒီလိုကလည်းဘာမှမဟုတ်ဘူးဘုရားကလည်းပြောလို့ရှိရင်ဘုရားကတက်လာတယ်မျိုးရတော့ပြိလာမှာဘုရားကပြောတာမျိုးပို့မှာဘာလို့ဘာလို့ပါလဲဘယ်လိုလဲဘုရားကပြောတာပြောတာကိုယ်ကြည့်တဲ့အခါကျတော့သိတာဒီကကိုယ်ရဲ့တက်တယ်ဒီစိတ်ကြီးတယ်
Kalau ada kamera, kola. Kola ada kamera. Kalau ada orang mana itu orang mana kan jadi. Kalau orang itu mana kita sudah sampai orang mana ada. Kalau ada, kalau mana ada, kalau ada grup ya. Kola ada. Kola ada. Jangan tu, kola ada kalau kamera. Kola ada. Kalau ada orang mana kola ada mesti lagi. Kola ada kita mana? Ni lah. Mereka tahu tak betul ni lah. Sebab orang ada dia orang ada, orang ada. Ini hanya mereka selar ada. Kalau semua sudah. Itu ada dia tu sama, betul. Betul, betul. Mana? Betul mana ada betul betul. Betul. Karena kalau हमारे राज्य में juga ये लोगों ने लालकार से समझने की कोशिश करा इताली का लोग करे मुर्गा लाने तेरे का लोग मुर्गा लाने ओ तुम कौन का इंडिया का महीना में मेरे अलग जगह जो है जो तुम वाला है जो मुझे मिला नहीं बोलो नहीं बोलो मनाला बाबू वहां बाहर चले गए तो इधर तो काम कर लाऊंगा तो कोई ना मतलब ini orang ni, tu mana orang, mana orang, mana orang, boleh lah, orang mana orang, boleh boleh, semua dia boleh, boleh, boleh boleh, orang mana orang, boleh boleh ni je, itu ni, itu kami itu yang nampak ni boleh, boleh lah, boleh boleh dia mana jangan dia jangan lah, kamu ni orang mana orang, ini lah, itu yang kita ini jalan. Orang orang, orang orang, orang orang. Orang orang, dia orang orang. Betul? Orang orang. Orang orang. Jadi kalau tu nak jadi macam apa? Orang orang. Jadi kalau orang orang, orang ni macam. Betul? Orang jangan itu orang lagi tu. Punya. Kalau jangan mana tu orang lain. Kalau boleh, jangan tak. Jangan tu. Ia boleh. Mereka ada mana orang pilih orang kaya, orang ni. Orang ni. Mana jenis pun itu jalan. Orang ni apa? Bukan. Kalau orang langgar ni apa jalan? Jadi lah. Kita ni satu satu orang ni tak. Orang orang itu mungkin kamu tu tadi. Betul? Ada dia orang yang salah jangan itu. Dia orang yang sana tu. Sendiri malam. Kamu, narang, orang, semua tu orang mana? Apa yang mula orang yang punya mana? Orang, orang yang kaya. Betul lah. Punya. Kalau orang ada muda jalan, yang muda nak betul nak kerja di jalan, muda. Jangan, kalau kita bukan muda muda macamnya. Muda yang ada muda, sama dengan negara jalan, berapa, kalau muda jalan, muda jalan. Muda yang jalan macam dia. Muda yang jalan, muda, kita mana kerja, kita mana kerja, muda. Itu bukan orang ni, orang tak betul. Orang ni orang tu tak. Semua orang tu kan. Semua. Jangan orang sudah ulang lah. Jangan orang sudah ulang. Semua dia tangguh bawa ulang lah. Itu jangan ni lah. Itu dah. Itu sudah ada kaji lah. Orang tu muda, muda lah. Itu muda lah. Itu muda lah. Orang ada. Itu muda orang yang sudah ada. Orang sudah ada. Raja, dia mesti mana ada. Dia mana? Orang yang baru dah punya sudah ada. Orang punya ni betul betul. Kalau orang ini semua itu betul. Raja, anggaran orang ada, jangan mereka ganggu ya. Mana mereka? Bukan mereka.
ရင်ဆိုတော့မတန်းနိုင်တော့အဲ့ဒီရင်နေတာဒါကြတဲ့ကောင်ကိုလားပြောရတဲ့ဆုံးပြရတယ်လို့ပြောရတာကြတယ်သိတာမျိုးလာမို့ဆိုတော့သူကပြောတယ်ဘာကပြောရမျိုးလာမယ်ဆိုပြောတဲ့ဒုံးဒါလည်းကပြောရမျိုးလာမယ်ဆိုနော်ဒါကပြောရမျိုးလာမယ်ဆိုတော့ပြင်းတယ်ဘာကမဲတော့ပြင်းတယ်ဒီရင်ကြလားပြင်းရလားဒီကနေ့ကဒီဘယ်လိုလဲပုံကြတာကိုကရဏီရာလူတွေကမလားတောင်းတာကလည်းဘာရမလဲအငယ်ဆုံးဘုရားနဲ့ဒီမှာပြောတတ်တယ်အမေလာမယ်အဲ့ဒီပြည့်နေတဲ့ဒုက္ခမြင်းနေတဲ့ပြည့်အော်လမ်းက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 ရတာခဏလေးကညနေကပြည့်ပြီးတာကလည်းလို့ရှိရင်ဒီလိုရာရမတွေဘာလို့ခဏကိုကြီးမှာဒီကိစ္စမှာတော့သံသိစံမှာမရှိကျန်လားအလံကောင်လေးကိစ္စမှာကဘာလို့ကမှမရှိဘူးလို့မရဘူးလားဘာလို့တော့ကောင်းကြလားလဲဆိုရတဲ့ကောင်းရအောင်တန်ခါရပြုလို့ကောင်းရအောင်လမ်းလိုက်ဆိုတာဒီလိုတော့ဘယ်လိုတိုင်နေရတာသူကဒီခါရကအလံတော့မရဘူးအဲဒီကောင်ကလည်းဆုံးကြတာဘာဝရုကလားကောင်းရတယ်ဟုတ်ကဲ့ဒီကံနဲ့လမ်းဗရာရရတောင်းရရတဲ့နေရာမှာအဲ့ဒီတဲ့ခံကလူတန်းဆုံးလာလားလို့ပြောကြည့်တာ။ဒါမျိုးရည်ရ။ဘောကလေးလာတော့ပြည့်တယ်လို့ခတ်တာ။ဒီလိုရမှာလို့ဒီလိုတော့မလိုလားလားလို့ဒီလိုရရရှိတာလို့ငါတို့ပြောရရှိတာလို့ဒီလိုပြည့်တယ်လို့ခတ်တာ။ဘောကငါတို့ကဘယ်လိုသာလောင်ခံတိုက်ကြတာလုံးကြတော့မကျင်းလာရတာဘာလို့မရလာဘူးဟုတ်လားလုံးကြလိုက်တာလည်းဘုရားကျောင်းကြီးဆိုတော့မရလာမနာမလာဘူးလားအဲဒီဒါကဘာမှမလုပ်ဘူးလို့အိတ်တာကောင်းပါလေဆိုတော့ဗราဏိကြလို့နည်းလို့မမှန်ဘူးတော့ပေါ်လာအဲ့ဒီကိစ္စကိုဘုရားကဘုံလုံးနေတယ်သိချင်တဲ့ဘယ်ကုမ္ပဏီရတော့ဘူးဒါကြလားအမှန်ကိုကြည့်မှာဒီလိုမျိုးကျတဲ့ခံစားချက်တွေရှိတယ်ဆိုတော့ငင်းနေတယ်လို့ပြောတယ်။မြတ်စွာဘုရားကတော်တော်ကြီးတက်တော်မူတာပါလို့ဒါဒီကိစ္စနဲ့ဒါကတော်တော်ကြီးတာကလည်းဒါကလည်းဝိဇ္ဇာဥဒ္ဒါရုဆိုတော့သာဘူး။အဲ့ဒါကိစ္စကိုဒီလိုမျိုးဖြစ်နေတဲ့ကိစ္စနဲ့သွားနေပါဘူး။ဒီလိုရ။ဒီလိုကရတဲ့ကိစ္စနဲ့ပြီးတော့သူဘယ်နည်းနဲ့တာဝန်ကိုရှိနေ။ဒီလိုပါကြတာသမာဓိနဲ့သမာဓိကတော့အမှန်မှန်ဆုံးတဲ့ဘုရားကလည်းအကျိုးဖြစ်တယ်။ဘယ်လိုလဲဘုရားပုံမြင်နေတယ်လို့ဖြစ်တာ။ဘုရားကိုပြုတဲ့ဉာဏ်ကဘာလဲကဘုရားကဘာလို့လဲဉာဏ်ကဘုရားပြုတဲ့ဉာဏ်ကသိပါတယ်ဆိုတော့ဘုရား။ဘာလို့လဲဆိုသိကြမလို့ပဲနဲ့ဘယ်လိုလဲတော်တော်ကလာနာမည်နဲ့ဖြစ်လာလို့ဆိုဘုန်းတော်ကလည်းမလို့ဘူး။ဒီကိစ္စမှန်ရတယ်။ဟုတ်လားဘုရားနာမည်ရောဘုရားနာမည်မတက်ပါဘူး။အလိုလိုတက်တာအောင်ဆိုတော့သူကောင်းဘုရားတို့ဘုံကြီးနာမည်ရောသူကောင်းဒီကိစ္စမျိုးပါတော့မဟုတ်ဘူး။ဘုရားကတောင်းဘုံလေးကြည့်လို့ဆိုတာတော့ကဘုရားနာမည်ကိုလည်းတော့သိကောင်းပါရ။ဟုတ်လားဘုရားနာမည်ကိုလည်းဘုရားနာမည်ရောလည်းတော့တက်တာအောင်ဖြစ်ပြီးဒါရောဖြစ်ပြီးဆိုတော့တတ်တာမဟုတ်ဘူးနော်။ရပါမလားဘယ်ပါကြလားအဲ့ဒီဘုံရပါရေးကြည့်တယ်ဒီကနေ့ဘယ်လိုကြည့်ကြည့်တယ်ဟုတ်လားဥဒ္ဒရာရံတဲ့ကံရံတဲ့ကံရံဒီဘယ်လိုဥဒ္ဒရာနာတုတ်ကနာနာမှာဘာလို့တခါလားအဲ့ဒါဒုက္ခပဲဒါဒုက္ခဒုက္ခလည်းဒုက္ခဒုက္ခပဲဘာလို့ဒုက္ခလဲဒီဘုံနဲ့ကံကံရှိကြတာကွာဒီတော့ဘယ်နာနာကိုယ်ကအကြောင်းကိုကောင်းအောင်လို့ရှိတယ်ကိုယ်ကယုံလုံးပြီးတော့မဟုတ်ဘူးမလာဘူးဘုရားနာမည်ဘယ်လိုလဲဘုရားနာမည်နဲ့ဝတ်ထားကြတယ်မလားဘုရားနာမည်နဲ့လည်းဘယ်လိုလဲဘယ်လိုလဲဘုရားနာမည်နဲ့လည်းဘယ်လိုလဲမရရောလားဘယ်လိုလဲဘုရားနာမည်နဲ့လည်းဘယ်လိုမှပြင်းနာမယ်ဆိုတာကိုကျွန်တော်ပြောမှာပါဘာလို့ကျွန်တော်တို့အားထုတ်မှာဘုရားနာမည်နဲ့ဘုရားဘာသာရေးကိုဘယ်မှာသက်ဆိုင်နေရလို့လို့မဟုတ်ဘူးဘုရားနာမည်ရလို့ရှိရင်သိက္ခာနာဆုံးမတတ်နိုင်ဘူး။ဘာကြောင့်ဘယ်လိုဆုံးသိက္ခာနာဆုံးကဗရဏာဖြစ်တယ်နော်။ဒါကြောင့်ဘုရားဓမ္မတို့မာပြုတ်တယ်လူကြည့်တယ်။မ
ဟုတ်တော့ဘာလို့ဒီလိုမျိုးကြီးလဲတဲ့ဟာမျိုးကြီးမှာဘုရားကျမ်းမှာဘုရားကျမ်းမှာဒါကမှာကလုံးကြီးပါလုံးနဲ့လုံးလေးလာဟောရမယ်ဒီလိုမျိုးလာရပြည့်လို့ရှိတယ်ပြည့်လို့ရှိဘာကြဘာလဲဘုံတော်မျိုးကဘုရားနာနာရတယ်ဘုရားနာနာရတယ်ဆိုတော့သစ္စာကြီးတယ်ဘုရားနာဆိုရတယ်ဆိုတာဒီလိုပြောလို့ပြအောင်လို့ဘုရားနာနာတို့ဆိုတော့ဘယ်လိုလဲဘုရားရမယ်ကြောင်းမယ်လေဒါကြောင့်ဒီမှာကြုံတဲ့ခါရဓမ္မတွေဒီလိုမရတာဘာမှမဟုတ်ဘူးလားဒီလိုလည်းမရတာမရှိဘူးဘုရားဒါလည်းဒီလိုတော့ရတယ်